မင်္ဂလာပါအခုကျွန်တော် Hymnal All Rocket Cross ကို Bass နဲ့တီးပြပါမယ်ဒီချင်းကခီယာ A ဖြစ်တယ်ပြီးတော့သုံးလက်ခီကြည့်မယ်ဆိုရင် A D B minor နဲ့ E ဖြစ်တယ်ကျွန်တော်ကြတော့ကိုယ့် idea နဲ့ပဲကျွန်တော်ဒီမှာဖြစ်ပါတယ်အဲပြီးတော့ကျွန်တော် background music ကိုရှာချစ်တီးတဲ့ဥစ္စာကိုကျွန်တော်သုံးမယ် beat count နဲ့မြန်တယ်120 beat per minute ဖြစ်တယ်ပြီးတော့ဒီ second ပိုင်းမှာပေါ့ဒုတိယပိုင်းမှာပေါ့ကျွန်တော် electronic drum လေးကိုကျွန်တော် current တီးရဆိုတော့အဲ့ဒါလေးကျွန်တော် video နဲ့ကျွန်တော် blue တီးရဆိုတော့ကျွန်တော်ပြမယ် okay ဇီရိုတင်ပါတယ်